Fanny win rate 50 Fanny ပွဲ50กว่าပြီး win rate 100တပွဲမှမရှုံးတော့ဘူးဒီအကောက်ဆိုရင်ပြကျွန်တော်ရှိမှာ epic 2ကနေပြီးတော့ဒီ Mighty Honor Fanny only လာတင်ထားပါတယ်နောက်အစီအစဉ်မှာမြန်မာနံပါတ် try အောင်ဆိုပြီးတော့ဒီအစီအစဉ်မှာ Fanny အမှားကြိုပြီးတော့ရှာထားပဲဖြစ်ပါတယ်ကျွန်တော်တို့ဒီ Fanny မှမဟုတ်ဘူးကွာကြိုက်တဲ့ hero လာတင်လို့ရပါကျွန်တော်ရှိမှာအစီအစဉ်ရတယ်ကုံတော့မှဖြစ်တဲ့အတွက်ဗျာကျွန်တော်နောက်အစီအစဉ်အတွက် run ကြိုပြီးတော့တင်ထားခြင်းတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်နောက်အစီအစဉ်အတွက် run ကြိုတင်ခြင်းတာပဲဖြစ်ကျွန်တော်ရှိမှာ run လာပို့စလို့ရပါတယ်ဟုတ်ဒါလို့ win rate များတဲ့အကောက်တွေကအကောက်နိုင်ရနိုင်လားဆိုရင်တော့အကောက်နိုင်တော့မရနိုင်ပါဘူးကျွန်တော်တို့အတန်းနိုင်တော့ရအောင်တော့ try ပေးထားပါတယ် win rate တွေများအောင်ဒါတော့ဒီ Fanny မှမဟုတ်ကွာဒီတခြား hero တွေဒီမြန်မာနံပါတ်1 2 3လိုချင်တာပဲဖြစ်ဒါမှမဟုတ်လို့ရှိရင်အကောက်ပြီးပြီးတော့မစော့ကျင်ဘူးဆိုလို့ရှိရင်လည်းကျွန်တော်ရှင်မှာ 12 boost service ရှိပါတယ်စိုက်ပိုင်စိုက်စားပေးပါစိုက်ပိုင်စိုက်ကကျွန်တော်တို့ပုံမှန်အကောက်ပြီးပြီးတော့ဆော့တဲ့အစားလို့ရှိရင်ဈေးပို့ပြီးတော့များပါ run boost ရှင်နေဆိုလို့ရှိရင်တော့ကျွန်တော် TikTok chat box ဒါမှမဟုတ်ကျွန်တော်ဒီ Telegram အကောက်ကိုလာခဲ့လို့ရပါတယ်